အလုံးမဲ့မင်္ဂလာပါရှင်။အခုဖတ်ပြပေးမယ့်ဝိတုတူလေးကတော့ဆီယမနုနုရေအင်းဝါရေးတဲ့အဆုံးလူသည်လို့ခေါ်တဲ့ဝိတုတူလေးပဲဖြစ်ပါတယ်။အဆုံးလူသည်အေရီမြစ်ပြင်ရဲ့ညနေခင်းမောင်ရီရီမှာပွဲမောင်ရဲ့နှစ်ယောက်စီးလေးကလေးတငိမ့်ငိမ့်ပြေးနေတာကိုမြင်နေကြတိုင်းမြင်ကြရတယ်။ထုံးစံအတိုင်းလှေပက်မှာဖြူဆက်ဆက်အသားရည်ကိုနေလောင်ထားတဲ့နေရဲရဲညိုညင့်ညက်အသားရည်ပိန်ကန်းကန်းရဲ့အမောင်းအမြဲထိပ်ပြနေတတ်တဲ့မျက်လုံးအစုံနဲ့ပွင့်မော်ရှိတယ်။တက်တချောင်းနဲ့လှေကူလည်းခက်သက်သက်လော်ရရပဲ။ဒါပေမဲ့လှေဝန်းလေကောင်အမြဲတမ်းမြင်နေကြမြေယိုတစ်လျှောက်ပွင့်မော်လျှောက်ဆဲလာတဲ့ရေမျောထင်းထင်းမုံကိုမမြင်ရတာကတော့ထူးဆန်းတယ်။လှေဦးမှလည်းသူ့လိုပဲနေရဲညူညက်တဲ့အသားရည်ဂင်တူတူခက်ပူပူလူတစ်ယောက်ကလည်းထိုင်လို့သူကလည်းတက်တချောင်းနဲ့လှေကူကူလှော်ပေးနေတယ်။ပူပြီးထိတ်လန့်ပြန်ရခတ်နေတဲ့ပွင့်မော်မျက်လုံးတွေကလေဝမ်းလေကောင်းကိုမကြည့်မိအောင်တတိထားနေတယ်။မျက်တောင်တွေကိုခဏခဏခံမိပြီးခဏခဏလဲအတင်းသပြင်းတွေချမိတယ်။ငါငါအရင်ညက်နေတွေလိုပဲရေမျောထင်းတပုံနဲ့အိမ်ပြန်ဖို့လှော်နေရတယ်ဆိုဘလောက်များကောင်းလိုက်မလဲနော်။ငါကျဲရရ30ပဲရရတညဥလီနဲ့ငွေ250ဆိုတာမမောစရာတော့ကောင်းတယ်။ကြောက်စိတ်ပြေခြင်းစရာလဲကောင်းတယ်။ခပ်ပါတယ်။ကြောက်တက်တဲ့လူအတွက်အဆင်မရှိဘူးတဲ့။ပွဲမောင်ကြောက်တယ်တစီတရေဆုံးကဝေးဆိုတဲ့ဟာရီပြီးတော့လူသည်ပွဲမောင်ရဲ့လှေဝန်းလေကောင်ထဲမှာဖြာလိုက်ထဲမှာပုတ်ပွားနေတဲ့လူသည်လောင်းတလောင်းရှိတယ်ဟိကောင်ပွဲမောင်တရွေးတွေဘာဖြစ်လို့တကုတ်ကုတ်မျိုးချနေတာလဲစားလို့လားဟိဟိမအေးဘေးထွီးစားဖို့နေနေသားသားညနေစားထမင်းလေးတော့အန်ထွက်ချင်တယ်ငါချီထဲမှာနံလိုက်တဲ့အနံကြီးရွေးတွေကတော့ပြောသွားတယ်ကွာထုံးပက်ယူခဲ့တဲ့ငါချီတို့ရွာတွေမှာဗမာထုံးရှိမှာလဲအဆောက်မပါကွာမင်းခဏနေတော့နှာခေါင်းရင်သွားမှာပါငါများကိုချင်းစာပါအောင်မောင်ရွာကနေမင်းတို့စီမြစ်စိတ်ထိဒီဖြားလေးကြီးထမ်းလာရတာလဲငါတင်လာတော့မင်းဘာဖြစ်မှာမို့လို့လဲကွာအိုးလဲကအကုန်ခံနိုင်ပါဘူးမောင်မင်းအမေလေးလဲတွေကလည်းဒါကြီးမြင်ပြီးဘသူမှမလိုက်ချင်ကြဘူးတို့လူငတ်တဲ့ကောင်မျိုးလိုက်မယ်ဆိုတော့လဲလဲကတရတဲ့လုံမနေနဲ့ပေးမနေဘူးခေကောင်ရဲတွေကသူတို့လာတဲ့မော်တော်နဲ့ဘာဖြစ်လို့ပြန်သေးမသွားတာလဲသူတို့ခေါ်လာတာပုဂ္ဂလိကမော်တော်ကဘယ်တင်ခံမလဲပိုင်ရှင်ကမင်းမအေးဘေးမျိုးမော်တော်နဲ့တင်မသွားတာသူကဝမ်းနဲ့နေသေးတယ်သူတို့တင်မသွားလို့မင်းငွေ250ရပေါက်ဖြစ်လာတာပေါ့ဟာငါတုံးရငါတို့မနေ့ဖန်မနေ့မှပြန်လို့ရမှာနော်ဖူလုံးအေးပေါ့ဟာည9:00ည10:00ပေါင်းဝင်းချင်လောက်မှတွေ့ရောက်ပါဒါတော့ရေစုံမှုအပြန်အစံတော့နည်းနည်းပန်းမှာပေါ့ကွာတို့ဟိုရောက်ရင်ဒါကြီးကိုစီယုံသွားဖို့ငွေ900ရမင်းနဲ့ငါတဝက်စီခွဲဟဲဟဲမနဲ့မြို့ဈေးဝင်ဈေးဝယ်ပြီးပြီးပြီးကိစ္စကမင်းမမကဘာမှလိုက်လဲစံပုတ်ကွာစံရသလောက်ဝယ်ခဲ့တဲ့မင်းလဲစံတော်ဝယ်ကွာညနေကမင်းဖေနဲ့မင်းကြည့်ပြီးငါတနာလိုက်တာမင်းတို့ထမင်းကဦးကြီးဦးမတွေမစားနိုင်ဘူးဟာငါတို့ကလူငယ်တွေဘာဖြစ်ဖြစ်စားလို့ရသေးတယ်တော်တွေကမြစ်တူမှုတို့လဲလူနိုင်လိုက်တာကွာမူးနေအောင်ရှာတစ်ချက်စာမရဘူးအေးပါဆိုမင်းလူတွေတဏီကုန်တော်တဲ့မာကြီးပဲမြစ်ရှာမှုရှာကျွေးဥရှာမင်းဒါကြီးတွေ့တာလဲသူတို့အရှာဝေးအတူစကောင်းလို့ဟာတွေ့တဲ့လူဘသူများပါလိုက်ကွာဟိဟိမင်းဖြစ်လိုက်ရင်တော့ကွာဟိကပါဆက်ပိတ်ထားစမ်းကွာဒီလူပြောက်သွားတာတလားလောက်တော့ရှိပြီကွာတို့ရောဟိုဘက်တော်တဲ့ကိုအမဲလာလိုက်ကြတဲ့အဖွဲတွေကပဲအဲ့ဒီတုန်းကရဲတွေတစ်ခေါက်လာစုံစမ်းသေးတယ်တော်သေးအဲ့ဒီလူတွေအမဲလိုက်လာတော့ကငါလမ်းပြခေါ်သေးတယ်ငါဖျားနေတာနဲ့မို့ဒီလူကိုတက်ပြီးမြုပ်ပစ်ခဲ့တာလားဟုတ်မှာပေါ့ဘာနဲ့တက်တယ်လဲဘယ်ကောင်တက်တယ်လဲဘာညာတွေကိုစေယုံမှာစစ်စေးလုံးမာတယ်ကွာဒါကြီးကိုခွဲစိတ်ပြီးတော့ပစက်ပိတ်ထားကွာဖိုးလုံးထွီးဟင်းဟဲ့ကောင်ဖျားလေးပုံမှာကြည်စမ်းဘာလဲကွာအလန့်တကြားလောက်မြောက်ကွာကြောက်စရာကြားလို့ငပီးနဲ့လောက်ရွှေနဲ့ကြောက်လူသေးနဲ့လောက်ရွှေနဲ့ကြောက်ဟိဟိမင်းဖျားလေးကိုဖွင့်ကြည့်မလားငါဖွင့်ပြမယ်သူ့ပုံစံကလေတိလာဟဲ့ကောင်ဖူလုံးမင်းငါတက်နဲ့တကယ်ရိုက်ချမှာနော်ပစက်ပိရင်ပိတ်ဒါပဲဟာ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 တကယ်ရေရတဲ့ကောင်ဟိကောင်မင်းမြလော်ကွာမှောင်တော့မယ်မှောင်မဲတိတ်ဆိတ်ညီတက်နေတဲ့မြစ်ပြင်ပေါ်ကလှေကလေးစီကိုလေးအေးလေးတစ်ချက်ရှက်တိုက်ပြေးလာတယ်စူဝါဆူရှာလာတဲ့အော်ဂလီဆန်ကျင်စရာအပုံနဲ့တထောင်းနောက်ထသွားသလိုပွဲမောင်ကြက်သိန်းတွေတပြန်ပြန်ထသွားတယ်မျက်လုံးတွေကရောင်ရမ်းမှိတ်လိုက်မိတယ်ပွဲမောင်ကြီးမူးတန်နေရတဲ့ဟာမိုးရွာလိမ့်မယ်ထင်တယ်ဒုက္ခပဲမိုးများရင်ဒီလေးလေးကခဏလေးရေပြည့်သွားမှာ
ပိစမရှိပါဘူးကွာရေပတ်ထုတ်ပေးနေရပါတယ်လေမပါဘူးပဲကွာလေပါရင်မလွယ်ဘူးကန်းနာကတ်လျှော်ရအောင်ကွာမဲမဲရိပ်ရိပ်ကလေးမြင်နေရတဲ့ကမ်းပတ်စီကိုပွဲမောင်ခတ်တက်တက်လျှော်ပေးလိုက်တယ်မိုးဆက်မိုးပေါက်ကလေးတွေပါတဲ့လေတဖြန်းဖြန်းတိုက်ခတ်တန်းတဲ့အတူဝေါကနဲ့မြီဟီးဆူညံလာတဲ့အတန်ကြီးကြားလိုက်ရတယ်လာပြီဟိပွဲမောင်တည်တာပေါ့မိုးတက်မုန်တိုင်းလေးမြစ်ထဲမှာထင်းစဲရင်ဖောက်အငှားလိုက်ဆုံရင်နဲ့ခဏခဏကြုံခဲ့မှုတဲ့မိုးတက်မှုန်တိုင်းပေါ့ပွဲမောင်တို့နှစ်ယောက်စီးလေကလေးလောက်တော့မိုးတက်မှုန်တိုင်းကအသာကလေးမှောက်ပြင်းနိုင်တယ်လေအလောင်းကရုစရေထဲမပါစေနဲ့ခိုးလို့အတန်ကလူးလိမ့်နေတဲ့လေကလေးလိုပဲလေပြင်းတစ်ချက်အဆောက်မှာလေထဲကိုဝေါကနဲ့ရေတွေလှိမ့်ဝင်လာတာနဲ့လေကလေးရေထဲကိုလိမ့်ပါသွားခဲ့တယ်ခိုးလို့အလောင်းရေထဲမပါသွားစေနဲ့ထောင်ချလိမ့်မယ်မိုးသားရေကြာကဖူးလုံးအော်တန်ဟာပွဲမောင်ကိုကြောက်လန့်တုံ့လှုပ်စေတယ်။လေကလေးမြုပ်တာနဲ့ဖူးလုံးရောပွဲမောင်ပါဖြားလိုက်ကြီးကိုသွေးယူသေးရင်လိုက်ဖမ်းကြတယ်။ဘယ်မှာလဲဖြားလိုက်ကြီးဘမလဲ။လေမိကြီးလွှေဆွဲပြီးကူးသွား။ကြောက်နေမဲ့ပွဲမောင်ကိုသတိပေးတဲ့အနေနဲ့ဖူးလုံးအော်ပြန်တယ်။ဘလောက်ပဲကြောက်ကြောက်မြစ်ထဲမှာလှိမ့်မောက်ရင်မလို့ရမယ်ဆိုတာကိုတော့ပွဲမောင်သိတယ်။လော်တဲ့ကိုကြည့်ကြည့်ပါအောင်ဆုတ်ထားရင်ကမြုပ်မျောမှောက်မျောမျောနေမဲ့လှေကိုစမ်းရှာတယ်။ဒါပေမဲ့ပွဲမောင်လက်နဲ့စုကိုင်းစမ်းတွေးလိုက်တာကပွားရောင်ရည်ရွယ်အိဆက်နန်းစော်လာတဲ့အထီးတွေးတစ်ခုလက်မောင်တစ်ဖက်လို့ထင်ရတဲ့အရာတစ်ခုအလောင်းကြီးဖူးလုံးတန်ကုန်အော်လိုက်တဲ့ပွဲမောင်ပစက်ထဲကိုနန်းစော်လာတဲ့အပူရည်တွေဝင်ကုန်ကြတယ်။မလွတ်နဲ့ဆွဲထားမကြောင်းနဲ့ကံဘတ်ကိုကူမလွတ်နဲ့ဆွဲထားကံဘတ်ကိုကူမကြောင်းနဲ့တဲ့မကြောက်နဲ့မကြောက်နဲ့ဒါကြီးကိုမကြောက်ရဘူးတဲ့အလောင်းကြီးကိုပွဲမောင်ဖတ်လိုက်တယ်လော်တဲ့ကင်ထားတဲ့လက်တစ်ဖက်နဲ့တင်းကျုံပွေဖတ်လိုက်တယ်ပြီးတော့တခြားလက်တစ်ဖက်နဲ့ခြေထောက်နှစ်ချောင်းကိုအပြူပြီးကန်းစီကိုကူတယ်ရှိသမျှအင်အားအစွမ်းကုန်နဲ့တွေးယူတွေးတန်းကူတယ်လေတွေးပြီးဟေ့ပွဲမောင်မင်းဘာမှလဲငိုးတယ်လေတန်းကြားမှာဘလုံးပတွေးအော်ဟစ်နေတဲ့ဖိုးလုံးအတန်ကိုပွဲမောင်မကြားတစ်ချက်ကြားတစ်ချက်ထိတ်လန့်စွာမယုံနိုင်စွာအလောင်းကြီးကိုပွေဖတ်ကူခတ်စေပွဲမောင်နားထဲမှာပစက်ထဲမှာပါတချမ်းပေါ်မှာရွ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 နဲ့လောက်တွေပါလားအဆုံးစုံစုံကြောက်စိတ်ကပွဲမောင်ပစက်ကိုအတိပိတ်ဆို့လိုက်တယ်လို့ပဲအတန်မဲနဲ့အလောင်းကြီးကိုပို့ပြီးတင်းတင်းကြပ်ကြပ်ပွေဖက်ရင်မဆုံးနိုင်အောင်ကုခတ်နေမိတော့ရုတ်တရက်ခြေတော်တစ်ဖက်ကကန်းဆက်ရှုံမြေကိုပွဲမောင်အလောင်းရောအလောင်းပွဲမောင်နဲ့ဖတ်တွယ်လဲကြနေတဲ့ကန်းဆက်ဘောကအလောင်းကြီးစီကိုဖိုးလုံးတက်ပြေးလာပြီးဒီရောတော့ပါရှောက်ဆန်းတယ်ကောင်းဒါကနှစ်ခေါင်ဒါကလဲပြီးရင်ဘက်လက်ဟင်းလက်တစ်ဖက်မပါတော့ဘူးအိုကွာလက်တစ်ဖက်နဲ့တော့တို့ဘာမှပြောမှမဟုတ်ပါဘူးနော်ဟေကောင်ဖိုးလုံးလက်တစ်ဖက်ကရည်ရွယ်ပြီးကြံလောက်ကလေးတွေတရွရွပြင်းနေတဲ့ပွဲမောင်ပါပြင်ကိုလာထီတယ်အဲ့ဒီကြမ်းမှပွဲမောင်ဆူဆူဝဝထအော်တယ်ပြီးတော့တအိအိငိုချလိုက်တာနဲ့ဖိုးလုံးကတဟာဟာရေတော့တယ်ဟေကောင်ငုံမနေနဲ့လေငင်ရင်ဒါကြီးပြန်နေပြီးတို့ဆက်လို့ရအောင်ပါစည်းတော့မှာဖိုးလုံးနဲ့ပတ်စံခွဲကြတယ်250စီစံအိတ်လေးတွေကိုစီထမ်းပြီးမြစ်စိတ်ကလှေစီကိုအပြန်လမ်းမှာဖိုးလုံးကလေးတချွန်ချွန်နဲ့ပွဲမောင်ကတော့ငိုင်းတိငိုင်းတိုင်းတွေလေကလေးနာရောက်တာနဲ့ပွဲမောင်ကြောတဲ့စိတ်ကနေလိုပဲစူဝါစူရှာလာတဲ့ပုတ်အဲ့အဲ့အနံ့ကိုရှူဆိုင်လိုက်ရတယ်ပစက်နဲ့နားမှာလည်းတရွရွလှေဝမ်းလေကောင်ကိုပွဲမောင်ကြည့်လိုက်တယ်ဖယားဖယားပွဲမောင်လှမ်းဖြတ်ပြီးတအောင်းအော်လိုက်တော့မလို့နေနေရဘောကိုတရရတက်လာနေတဲ့အကျဉ်းကျန်လောက်ကလေးတွေရဲ့လေ